没让我新年天，我新年。哎呦，အားလုံးပဲမင်္ဂလာပါအတီးမိုင်ဖူဘလော့ကနေကြိုးဆိုပါတယ်ဒီနေ့မှာတော့အကင်သွားဆောင်တော့เนาะအကင်ဆိုင်ရကြတော့ဟိုကျူးတွေပါရတယ်ပြီးတော့အမဲသားကိုဟိုအမဲသားအစိပ်ပိုင်းတော်တော်များများရတယ်ပေါ့เนาะဒီမှာဘတ်စပီတို့ဆိုင်နာမည်ကတော့ဘတ်စပီပါမိုက်ပါတယ်ဆိုင်အရသာစားလို့ကောင်းတယ်ဟိုကျူးတို့နွားရဲ့ပို့သားပေါ့เนาะအစီများအဲ့ဒါတွေပါအများကြီးရပါတယ်သူ့ရဲ့အချင်းရောအသားရောအရန်ဆောင်မှပါတယ်အဲ့ဆိုင်ဟာစုကူပဲ87နာမှာရှိတဲ့ဆိုင်ဖြစ်ပါတယ်အဲ့ဆိုင်ကိုလာစားဖြစ်ပါတယ်ဆက်လိုက်ကြည့်လိုက်ပါဦးအားလုံးကျေးဇူးတင်ပါတယ် SP ဆိုင်ဟာဆိုင်ခွဲအများကြီးရှိပါတယ်အိုနိုဘတ်ဒီမာရောစုကူဘတ်ဘတ်ဒီမာရော၄၅ဆိုင်ရှိပါတယ်ကျွန်တော်လာစားတာစုကူပဲ87နာမှာရှိတဲ့ဆိုင်ဖြစ်ပါတယ်သူမှာပကေ3မျိုးရှိပါတယ်သူတို့309ရဲ့360ရဲ့4ရဲ့16ပါ309ကကြတော့ဝတ်သားရဲ့ပင်လယ်သားရဲ့ဘောနော်သူတို့အဲ့362ကကြတော့သူတို့မဲသားရဲ့ဝတ်သားရဲ့ပဲအသားရဲ့စားတော့ပါပင်လယ်သားမပါပါဘူး4ရဲ့16ကတော့အကုန်လုံးပါပါတယ်ဒါတော့အရင်ဟင်းနေခင်တာပါပေါစီတင်ဆန်နေအသားတွေငါးတွေပြီးတော့တခြားဟင်းတွေလည်းအများကြီးရှိပါတယ်ကျွန်တော်တို့ကတော့မဲသားဆောင်လို့မဲသားပကေဝဲဒီကယူလိုက်တာပါအဲ့မှာရှိတဲ့ဟင်းပွဲတွေကိုပင်လယ်စာမပါဘူးเนาะတခြားဟာတွေကျွန်တော်အကုန်စားလို့ရပါတယ်ရွှေရည်တွေပါလည်းရှိပါတယ်ချင်းဆိုရင်လည်း3-4မျိုးလောက်ရှိပါတယ်တော့ပြင်မယ်ဆိုရင်အဲ့အမဲရောက်အချင်းပေါ့နော်ရှူရှူပေါ့နော်အဲ့စော့ကိုငေးတီးစိတ်ချတူပြနေတယ်ပြီးတော့ try ကြည့်ဖို့ recommend ပေးပါတယ်အသားရတာနဲ့ဆိုအရင်လိုက်ပါတဲ့ဆိုဖြစ်ပါတယ်ကျွန်တော်အဓိကဒီကိုလာဆိုတာဒီအဲ့ရရင်လေးကိုစားကြည့်မှာမဟုတ်ဘူးเนาะအဓိကတော့မဲသားကိုအဓိကစားကြည့်တာပေါ့เนาะသူတို့ပြောတဲ့ဟိုကျူပေါ့เนาะရာကူကတော့ကျွန်တော်ထင်တာတော့ဒီ300ကျော်လောက်နေရတော့အရန် quality အကောင်းကြီးတော့မဟုတ်ဘူးเนาะဒါပေမဲ့သူစီးတဲ့နဲ့သူတန်နဲ့မဲသားပေါ့အဲ့မှာဟမ်ပါမယ်ဝါစကူပါမယ်နွားရှာပါမယ်ဒီလိုစားရရပေါ့เนาะအဲ့ဒါရတော့သူကကျူအကုန်းနဲ့တက်တက်ဒီတန်ထပ်ပြီးတော့မှာလို့ရတယ်ပေါ့เนาะအဲ့အသားတွေကိုအဓိကစားခြင်းလို့လာတာပေါ့เนาะအဲ့ဒါတွေကပို့ပြီးတော့အစားလို့ကောင်းပါတယ်ဟမ်ဆိုရင်လည်းနွားရဲ့ပို့သားပေါ့နော်ဒေါ်တယ်ကိုဆိုင်နေမှာအဲ့သားမရဘူးသူရဲ့နွားရဲ့ပို့သားပေါ့နော်အစီနဲ့အသားနဲ့မျှနေတဲ့အပိုင်းအဲ့ဒါกินလိုက်ဆောင်းမိုက်ပါတယ်ကျူအနေမားတဲ့ဟာရလေအဲ့ပူဖေးထဲမှာပါပါတယ်အကုန်လုံးပူဖေးထဲမှာပါပြီးသားပါ
သူ့ဝါကူကနော်ဩစတြေးလျကလို့ပြောတယ်ဒါပေမဲ့အသားကအရန်ကွာလာကြီးကောင်းတဲ့အပိုင်းတော့မဟုတ်ဘူးဒါပေမဲ့စားလို့အရန်ကောင်းတယ်ပေါ့နော်အသားကလူညံပြီးတော့กินလိုက်တဲ့အချိန်မှာအီးပြီးတော့ချပါရပုံစံမျိုးပေါ့နော်အဲ့သူ application phone နဲ့ကနေကျူအောင် scan ဖတ်ပြီးတော့မှာတဲ့ခါကျရင်အဲ့ဒီရဲ့ wagyu ကကျတော့အင်္ဂလိပ်လိုမရေးထားရိုးရလို့ရေးထားတာတကယ်လို့ကိုကမတွေ့ဘူးဆိုရင်အဲ့လူတရားရောက်ကိုပြီးတော့မှာလို့ရတယ်အရသာတော့ share လိုက်တယ်စားလိုက်တဲ့အချိန်မှာသူကပြီးတော့ပြောကြပါရဲ့ wagyu အမေသားတော့ try ကြည့်တယ်ပါတယ်သူရဲ့ Australia ကကိုလို့ပြောတဲ့အစိမ်းပေါ့နော်သူကရဲပြီးတော့အစီနဲ့အရန်ကောင်းပါအဲ့ဒါကြတော့သူရဲ့နွားဟပ်ပိုတာပါအစီနဲ့ရောနေရပါတော့တာနေရကင်းလိုက် share ပါပဲဘုန်းကြီးလည်းချက်ကိုဟုတ်ကဲ့ဒီတော့ဟုတ်ကဲ့ပါလာကြလို့တော့ဒီကြောက်လို့送下一个下，然后 Australia 呀，也有 Wagyu 呀，对啦呀。ဒီမှာပါဒီအဆောင်မှာတော့我自己的。呀，这个吗？大爷ဝင်လေတောက်ပါနောက်ဆုံးမဲသားကိုတယောက်ကိုပွဲ30 40နီးပါတော့စားပြီးအချိန်မှာတော့ချိုးပွဲတဲပါတယ် စားရပြီးသွားပါပြီဟိုအမဲသားကောင်းကောင်းစားနေဒီဆိုင်ကိုလာလို့ရပါတယ်စားလို့ဆောင်တော့ကောင်းပါတယ်အမဲသားအစုံရှိပါတယ်ရှာတို့ဝါကျူတို့ပြီးတော့တော်တော်များများရှိတယ်မဲသားကိုလည်းရှိရပါဒါလည်းရှိရမဲသားအဓိကစားနေတဲ့လူတွေအတွက်လာတဲ့ဆိုင်မှာလုံးဝ recommend ပေးပါတယ်သူကကျွန်တော်တို့ကစုကုဘက်97နာဆိုင်ပါတော့ဒီဟိုဝင်းသားမှာတော့မန္တလေးရူတော့ပါရှိပါတယ်ဒီဒေသမှာလည်းမန္တလေးရူတော့ပါရှိတယ်နော်မနက်အဲ့ဒါ3နာရီကနေဖွင့်ပြီးတော့နေ့ညဘက်7နာရီထိုးပြီးရတယ်ရှိပြီးတော့နားရဲ ဘေကင်းတော့ညွှန်ကြပါသေး